ထုတ်ဝေခွင့်ပိတ်ပင်ခံထားရတဲ့သတင်းချာနယ်2ဆောင်ကိုသက်ဆိုင်ရာအာဏာပိုင်တွေကပြန်လည်ထုတ်ဝေခွင့်ပြုလိုက်ပါပြီ။ဒီချာနယ်2ဆောင်ပိတ်ပင်ခံခဲ့ရတဲ့နဲ့ပတ်သက်ပြီးမြန်မာစာနယ်ဇင်းလောကသားတွေဆန္ဒပြလှုပ်ရှားတောင်းဆိုခဲ့ကြပါတယ်။ဒါ့အပြင်သတင်းစာဆရာတွေကလည်းလွတ်လပ်တဲ့သတင်းစာဆရာအသင်းဖြစ်မြောက်ရေးအတွက်လှုံ့ဆော်နေကြပါပြီ။အပြည့်အစုံကိုကျမတို့ဝိုင်းတော်သူမညွညွလွင်ကတင်ပြပေးမှာပါရှင်။အပတ်စဉ်ထုတ် The Voice Channel နဲ့ NY Channel နှစ်ဆောင်ကိုစာပြေစီစီရေးဌာနရဲ့စီကံသတ်မှတ်ချက်တွေချိုးပေါက်တယ်ဆိုပြီးထုတ်ဝေခွင့်ရပ်ဆိုင်းထားတာကနေပြန်လည်ထုတ်ဝေခွင့်ပြုလိုက်တဲ့အကြောင်းစာပြေစီစီရေးနဲ့မှတ်ပုံတင်ဌာနကဇူလိုင်လ6ရက်နေ့ကသက်ဆိုင်ရာဌာနကတာဝန်ရှိသူတွေကိုခေါ်ယူပြောဆိုခဲ့တာပါဒီလိုထုတ်ဝေခွင့်ပြုချက်မရခင်ကတော့ရန်ကုန်မြို့နယ်မန္တလေးမြို့ကသတင်းစာနယ်ဇင်းသမားတွေဟာသတင်းလွတ်လပ်ခွင့်တောင်းဆိုလှုပ်ရှားမှုတွေကိုပြင်းပြင်းထန်ထန်လှုံ့ဆော်ခဲ့ကြပါတယ်အဲ့ဒီလိုလှုပ်ရှားတောင်းဆိုမှုတွေရှိနေတဲ့တစ်ချိန်တည်းမှာပဲဇူလိုင်လ9ရက်နေ့ကလည်းရန်ကုန်တိုင်းဒေသကြီးမြမနိုင်ငံသတင်းစာဆရာအသင်းရဲ့ပထမအကြိမ်ညီလာခံကိုပဇွန်နောင်မြို့ Orchid Hotel မှာကျင်းပခဲ့ကြပါတယ်လူသက်တဲ့ဇာတ်ဆရာအင်းဇုံပြာမြွက်စီလိုက်ခဲ့တဲ့မင်းဆက်တက်နေတဲ့ຢာကသူ့ရဲ့ဝေးကောင်းကြည့်တဲ့ဖွဲ့စီမှာကျွန်တော်တို့စိတ်ကူးကူးဒီရသမားကိုသူ့စီမှာလူသားဆောင်ရွက်ခဲ့တာကပေါ်တော့နေပေါ်နေသူ့ညီမနိုင်ငံဇာတ်ဆရာပြောင်းပြောင်းလေးဖွဲ့စီနေတဲ့ဆရာကညီမနိုင်ငံရဲ့နိုင်ငံရေးစိတ်ရောက်လေတက်စီနေတာဖွဲ့ပေါ်လာတဲ့ရက်ရက်တက်မနင်္ဂလာသတင်းစာပြန်ဖွဲ့စည်းခြင်းဟာအချက်ပေါ်ကြပါဒီမှာသတင်းမီဒီယာသမားများရဲ့ညီညွတ်မှုအစီအလာကိုအားဖြင့်သတိပို့ပို့သားခြင်းဒီမနင်္ဂလာသတင်းစာပြန်ဟာစာနယ်ဇင်းလွတ်လပ်ခွင့်ကိုချဲ့ဖို့သတင်းမီဒီယာသမားများရဲ့ညံ့မြတဲ့သူ့ရင်းများကိုကာဝယ်ဖို့စာနယ်ဇင်းသူ့အောင်များကိုစောင့်ရှောက်ပြုပြင်ဖို့စတဲ့တာဝန်များကိုထားဆောင်ဖို့သတင်းသမားတွေဟာပြည်သူလူထုအတွက်ဖြစ်ရမယ်ဆိုတာကိုလည်းသတင်းစာဆရာကြီးဖို့တောက်ကြကတဲ့ရောက်လာသူတွေကိုပြောဆိုခဲ့တာပါကျွန်တော်တို့သတင်းစာဆရာဆိုတာကဥပဒေပြည်တရားစီရင်အုပ်ချုပ်ရေးဆိုတဲ့နိုင်ငံတော်ရဲ့မန္တိုင်300ကျွန်တော်တို့ယာယီကိုလုံးဝမကြိုးစားပါလုံးဝကျွန်တော်တို့မကြိုးစားပါကျွန်တော်တို့ကြိုးစားတာပြည်သူလူထုတွေပြည်သူလူထုအများစုအတွက်ကျွန်တော်တို့ရက်တည်တဲ့နိုင်ငံရေးကိုလုပ်ပါသတင်းစာဆရာတွေဟာအိမ်ဆောင်ဖွေးတွေအဲ့တော့မှကဘာမှာတပုတ်ထားတာရှိပါတယ်ကျွန်တော်တို့သတင်းစာဆရာဟာအိမ်ဆောင်ဖွေးဝါရှင်တန်ဆိုပေမဲ့ကျွန်တော်တို့ဟာအသာမွေးဖွေးတော့မဟုတ်ဘူးအိမ်ဒီမှာတတိလေးအိမ်မှာဖွေးကိုချစ်လို့ဖက်ရှင်အဲ့တော့ဝင်ထားတဲ့ဖွေးပြတွေမှာကျွန်တော်တို့သတင်းစာဆရာအိမ်ဆောင်ဖွေးမပါဘူးကျွန်တော်တို့ကလမ်းကြိုးလမ်းကြားမှာရတ္တူရာသားတွေကချစ်လို့ဖြစ်စေဖိညာဟင်းညာပို့လို့ဖြစ်စေသမီးတို့ဟင်းတို့ကိုလွတ်ပြစ်ချင်လို့ဖြစ်စေချလိုက်ထားလိုက်တွေးလိုက်တဲ့သမီးကိုစားပြီးတော့ဖွေးသည်ဖွေးစေခွေးညာနဲ့ကျွန်တော်အရက်ဒုက္ခပေးဖို့လာသူမှန်သမျှအရက်ကိုလာပြီးအနောက်ရှေ့ပေးမဲ့လူမှန်သမျှကိုကျွန်တော်တို့တတ်စွာသမျှယဉ်နှချမ်းဖန်ပြန်ခွေးအောင်ဟောက်ပြတယ်အများဟောခွေးလေခွေးတွေခွေးမျိုးဆိုရင်ကျွန်တော်တော့ဟောယူတော့ခိုင်းအဲ့ဒီခန်းနာမှာပဲနှစ်90အတွင်းလွတ်လပ်တဲ့သတင်းစာဆရာအသင်းဖြစ်မြောက်ရေးအတွဲရန်ကုန်တိုင်းအဆင့်ကော်မတီဝင်တွေကိုရွေးချယ်ခဲ့ကြပါတယ်။အလားတူပဲမန္တလေးမြို့မှာလည်းမြန်မာနိုင်ငံသတင်းစာဆရာများအသင်းမန္တလေးတိုင်းဒေသကြီးကိုအမှုဆောင်22ဦးနဲ့ဩဂုတ်လ6ရက်နေ့ကဖွဲ့စည်းခဲ့ကြပါတယ်ရှင်။